small visa sex အစီအစဉ်ကိုကြည့်ရှုအားပေးနေကြတဲ့မင်းရဲ့ကမိဘပြည်သူများနဲ့တကွာကျမတို့ရဲ့ဒီ small visa sex အစီအစဉ်ကိုကိုယ်တိုင်ကိုယ်ကျရောက်ရောက်ပြီးတော့အားပေးကြည့်ရှုကြတဲ့မိဘပြည်သူများအားလုံးပဲမင်္ဂလာပေါင်းပြီးပြည့်စုံကြပါလိမ့်ရှင်ကျမတို့ရဲ့ဒီ small visa sex အစီအစဉ်ကနေပြီးတော့ဘဝရဲ့အောင်မြင်မှုတွေကိုရှာဖွေရနေမှာစစ်မှန်တဲ့အောင်မြင်ခြင်းတွေကိုရရှိပိုင်ဆိုင်နိုင်စေဖို့အတွက်ဒေါက်တာမျိုးမင်းဦးရဲ့ဆွေးနွေးမှုတွေကိုကျမတို့ရဲ့အစီအစဉ်ကနေပြီးတော့ဒါလေကုထုံးနဲ့တင်ဆက်ပေးနေတာပဲဖြစ်ပါရဲ့ရှင်။ကျမတို့လူတိုင်းလူတိုင်းကနေရာမျိုးစုံမှာပုံစံမျိုးစုံနဲ့အောင်မြင်မှုရဖို့အတွက်ကြိုးစားရုန်းကန်နေလျက်ရှိပါရဲ့။ဒီလိုမျိုးအောင်မြင်အောင်ကြိုးစားနေတဲ့နေရာမှာဆိုရင်တော့မိမိတကူရေးတကာရအောင်မြင်ခြင်းကဒါအောင်မြင်ခြင်းအစ်စ်မှန်လို့မဆိုနိုင်ပါဘူးရှင်။ကျမတို့အောင်မြင်ခြင်းအစ်စ်မှန်ရဖို့အတွက်ဆိုရင်တော့ဒီစနစ်စဖို့နဲ့မှန်ကန်တဲ့လမ်းကြောင်းဖြစ်ဖို့ကလည်းအင်တမအရေးကြီးပါရဲ့။ဒါကြောင့်မိဘပြည်သူများအနေနဲ့ဘဝရဲ့အောင်မြင်ခြင်းတွေကိုစစ်မှန်စွာနဲ့ရှာဖွေနိုင်ဖို့အတွက်တရားတရားနေပြီးတော့အထောက်အကူပြုစင်နိုင်ဖို့ရည်ရွယ်ချက်နဲ့ကျမတို့ရဲ့ Peace Mom Visa Set အစီအစဉ်ကိုရိုက်ကူးထုတ်နဲ့တင်ဆက်ပေးတာဖြစ်ပါတယ်။ကြည့်တော့ဒီတစ်ပတ်ရဲ့အစီအစဉ်မှာအောင်မြင်ခြင်းနဲ့ပတ်သက်လို့ဘယ်လိုအရာတွေကိုဆွေးနွေးတော့မလဲဆိုတာကိုမိဘပြည်သူများအနေနဲ့ကြည့်ရှုအားပေးကြပါအောင်ရှင်။ဆရာမင်္ဂလာပါရှင့်မင်္ဂလာပါမမဟုတ်ကဲ့ပါအခုဆိုရင်တော့ဘုံတို့အရှိတ်မှာဆိုလို့ရှင်လေဒီအောင်မြင်ခြင်းနဲ့ပတ်သက်ပြီးတော့အကြောင်းအရာတော်တော်များများကိုလေးဆွေးနွေးခြင်းမျိုးဖြစ်ပါတယ်ဒီတစ်ပတ်ရဲ့စီစဉ်မှာကျတော့ဒီအောင်မြင်ခြင်းနဲ့ပတ်သက်လို့ဘလို့အကြောင်းအရာတွေကိုဆရာနေနဲ့အဓိကထားဆွေးနွေးတော့မယ်ဆိုတာကိုတည်တင်ပါရဲ့ရှင်ဟောကျွန်တော်အောင်မြင်နဲ့ပတ်သက်ပြီးတော့ရှေ့မှာကျွန်တော်ခေါင်းစဉ်နှစ်ခုပေါ့နော် self awareness ရယ် self direction ရယ်ဆွေးနွေးပြီးတော့ဒီဘက်မှာတော့ self esteem အကြောင်းဆွေးနွေးပါမယ်ဟုတ်ကဲ့ပါဆရာဒါဆိုရင်ဆရာရဲ့ဆွေးနွေးမှုခေါင်းစဉ်ကလည်းကြားလိုက်တာနဲ့အင်တာမစိတ်ဝင်စားစရာကောင်းပါရဲ့ရှင်ဟုတ်ကဲ့ပါဆွေးနွေးပြီးပါအောင်ရှင်အဲ့ကျွန်တော်ဒီ self esteem ကလူတယောက်ကအောင်မြင်ခြင်းနဲ့ဆိုရင်သူ့ကိုယ်သူတန်ဖိုးထားဖို့လိုတာပေါ့နော်အဲ့ self esteem ဆိုတဲ့စကားလုံးကိုမြန်မာလိုဘာသာပြန်တဲ့အခါမှာနှိစက်ဆုံးကလူတယောက်ကသူ့ကိုယ်သူဘယ်လောက်ထိတန်ဖိုးထားနိုင်တယ်လဲအဲ့ဒါသူ့ရဲ့ self esteem ပဲအဲ့ကျွန်တော်ကစိတ်ပိုင်းဆိုင်ရာမှာသူ့ဝေဒနာလုံးကြီးတဲ့အခါမှာအောင်မြင်တဲ့သူတိုင်းဟာ self esteem မြင့်နေဆိုတာတွားတွေ့ရတယ်အဲ့တော့လူယုံကျုံတို့ကပြောရင်ကိုယ့်ကိုယ်ကိုတန်ဖိုးထားမှုနေ့နဲ့လူတယောက်ဟာဘဝမှာအောင်မြင်ဖို့တအားခက်တယ်အကယ်၍သူကရခဲ့ရင်လည်းအဲ့လားရရှိမှုပဲအဲ့ရှေ့မှာကျွန်တော်ဆွေးနွေးခဲ့သလိုအောင်မြင်မှု success နဲ့ရရှိမှု achievement ကမတူဘူးရရှိမှုဆိုတော့ကျွန်တော်တို့ကအလွယ်တကူပြောရင်ငွေကိုပြောတာပေါ့ဒါပေမဲ့ရရှိမှုလို့ပြောတဲ့အခါမှာသူအောင်မြင်မှုဘာကြောင့်မဟုတ်လဲဆိုတော့သူကစိတ်ချမ်းသာမှုမပါဘူးနောက်တစ်ခုကဂုဏ်သိက္ခာပိုင်းမှာအားနည်းမယ်ဒါဆိုကျွန်တော်တို့ကဒါဒီအောင်မြင်ခြင်းမဟုတ်ဒါရရှိခြင်းပဲ။ဒါတော့အောင်မြင်ခြင်းမှာကြတော့သူကကိုယ့်ကိုယ်ကိုတန်ဖိုးထားတဲ့ဒီ self esteem level တခုရှိမှကျွန်တော်တို့ကလူ့ဘဝမှာရရှိမှုဆိုတဲ့ achievement ကိုကြော်ပြီးတော့တကယ်အောင်မြင်မှုပေါ့ success ကိုကျွန်တော်တို့ကရောက်တယ်။ဒါ success လို့ပြောရင်ဝေးကြီးပိုင်းလည်းပါလာတယ်။စိတ်ချမ်းသာခြင်းလည်းပါလာတယ်။ဂုဏ်သိက္ခာလည်းပါလာတယ်။နော်။အဲ့တော့ဒီဟာဒီပြည့်စုံတဲ့အခါမှာကျွန်တော်တို့ကစိတ်မှန်တဲ့ success ပေါ့တော့ဘုံဒီကလို့ခုနပြောရကမှာလေခုနလည်းညီမဆွေးနွေးသွားတယ်လို့အောင်မြင်လာတဲ့အခါမှာကိုကိုယ်တိုင်လည်းမဟုတ်ပဲနဲ့ကိုယ့်ရဲ့အောင်မြင်တဲ့အသေးပွင့်တွေကိုလူတွေကိုမျှဝေပေးနေတာပေါ့အဲဒီအခါမှာလူတွေကတကယ်လေးစားခြင်းဆိုတော့ဂုံဒီကပိုင်းကိုလည်းကျွန်တော်တို့ကရရှိလာတယ်တော့ဒါဆိုဒီ Esteem နဲ့ပတ်သက်ပြီးတော့ Esteem ကလူတယောက်မှာဘယ်တော့မှဖွံ့ဖြိုးလဲပေါ့လူတွေကပုံကိုယ်ကိုတန်ဖိုးထားတဲ့သူနဲ့တန်ဖိုးမထားတဲ့သူကတကယ်ပြောရင်ငယ်ငယ်တည်းကကျွန်တော်ဖြစ်လာတာတော့ကျွန်တော်အနောက်နိုင်ငံတွေမှာကလေးတွေကိုပြုစုပြောင်းတော့တဲ့အခါမှာငယ်ငယ်ကလေးကသူ့ကိုယ်သူတန်ဖိုးထားတဲ့အောင်သူဟာအတုံးဝင်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတော့ခံစားချက်ကိုငယ်ငယ်လေးကရိုက်ထည့်ပေးတယ်။ဆိုဘယ်လိုမျိုးကျွန်တော်ရိုက်ထည့်ပေးလဲလို့ပြောရင်ဟုတ်လားဥပမာ၅နှစ်ကလေးအရွယ်တစ်ယောက်ကို၅နှစ်မှသူလုံနိုင်တဲ့အရာလေးကိုပေးလို့တယ်။ဟုတ်ကဲ့။ကျောင်းတွင်မှကျတော့အောင်ငယ်သေးရဲ့ဘာမှမလုပ်နဲ့။ကျောင်းတွင်မှထင်တာကျတော့မိဘကသားသမီးကိုခိုင်းရင်ဒါသားသမီးကိုမချစ်တာ။သားသမီးကိုဘာမှမခိုင်းမခိုင်းမင်းရဲ့ရွှေပုံများတင်ထားမှသားသမီးကိုချစ်တာ။တကယ်တော့အဲ့လိုမျိုးကျွန်တော်ဘာမှအကောင်းမပေးဘဲနဲ့နော်သူ့ကိုဒီလိုမျိုးရှင်ပေါ်များတင်ထားတာဒီငယ်ငယ်ကလေးကဒါသူ့ရဲ့ self esteem ကိုထိခိုက်စေတယ်။သူကလူဆိုတာကကျွန်တော်တို့ကမွေးလာကလေးရနော်ဒီအရွယ်တစ်ခုရောက်လာတဲ့သူ့မှာအသိစိတ်တွေဝင်လာတဲ့ချိန်မှာလူဆိုတာကတကယ်ပြောရင်ဘာလို့ကြံလဲဆိုအစွမ်းပြကြံတာ။ဒီအစွမ်းပြကြံတဲ့စိတ်ကကျွန်တော်ကကြီးမှဖြစ်တာပေါ့ငယ်ငယ်ကလေးကကျွန်တော်တို့ကရှိတာ။အဲ့ကောင်မငယ်ငယ်ကလေးကသူ့ကိုသူ့ရဲ့အရွယ်အလိုက်ပေါ့နော်အစွမ်းပြခွင့်ကိုပေးခဲ့မယ်ဆိုရင်သူ့ရဲ့ self esteem ကအဲ့မှာတည်းကစာဖွင့်ပြိုးလာ။သူကအစွမ်းပြခွင့်ရတာဖြစ်တဲ့အတွက်သူ့ကိုယ်သူလေးစားမှုသူကိုယ်သူတန်ဖိုးထားမှုသူကိုယ်သူဂုဏ်ယူမှုတွေအကြောင်းစပြီးတော့ဖြစ်ထွန်းလာတယ်ဆိုတော့အဲ့ဒီဖြစ်ထွန်းထားတဲ့စိတ်အခြေခံဟာနော်သူအရွယ်ရောက်လာတဲ့အခါမှာကြောင်းပြီးလို့လုပ်ငန်းဝင်ကျွန်တော်ဝင်တော့မယ့်အခြေမှာအရန်ရေးပါတယ်အခုတို့ကျွန်တော်တို့များတာသိကြပါလုပ်ငန်းခွင်တွေလောက်ကြတဲ့အခါမှာ
not the Veke Kala, Anita, Jang, Jonua, Hala, Tore, Du, Kaune, Du, not Daria, Jonah, the Pipi, or Shark, Kadema, Pala. So Tore, Du, out the Bible, Kaune, Du, Jong, Pure, Kama, the Easting, Ayi, Pala. Now Easting, Kaune, Du, Dia, Beroma, to a Mahudan, the law. To a Yu Dada, Juju Zazane, to a Omion Dama. But the young Jonah Pioma gave Easting a name. To go to Tambotamura, Nayi, to Omion Jinta, Yashi Jim, as they were. ตัวตุโลจินานายะเมสุยเบนีแลเมสุตุต้มมาเปเนาะถ้าซุจองลูกก็อะหลุမျိုးโคโลจินะอย่ายาปุเตยาดิผิดสิไม่เตยาดิผิดสิเบนีแลเมสุต้มပြီးတော့อยาอยู่ตွားได้ติยะดิอีสเตนนิ่งโลဖြစ်တာတောင်းကြောင့်လို့အောင်မြင်ခြင်းကိုပြောရခါမှာဒီเซลฟ์อีสเตนဟာမပါမဖြစ်အနော်အရေးကြီးတယ်အကြောင်းတရားတစ်ခုအနေနဲ့ပါဝင်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်ဆရာပြောပြလိုက်တဲ့ ကိုကိုကိုဆက်အစ်စတီမိုနော်ဘယ်လောက်အတိုင်းတာတိရှိမလဲပေါ့ပြန်ဆန်းစစ်ခြင်းတွေခါကြတော့ဘယ်လိုအချက်လက်တွေနဲ့ဆန်းစစ်လို့ရနိုင်ပြည့်ရှင်အဲကျွန်တော်လူတယောက်မှာအစ်စတီမ်ဘယ်လောက်ရှိလဲဆိုတာကိုကျွန်တော်တို့ကဒီစိတ်ပညာရှင်တွေရဲ့ဆိုက်ကိုတက်စီဖြစ်ခြင်းအဖြစ်ဆန်းစစ်လို့ရပါတယ်ဟုတ်ကဲ့ပါဆရာခုနကပြောပြလိုက်တဲ့အထင်မှာဆိုလို့ရှင်လေဒီအခြားနိုင်ငံသားကကလေးတ
ဒီကလေးကပကန်းစားတယ်မှာပေါ့နော်ရေးထားတာတခုတွေ့လိုက်တယ်။ တွေ့လိုက်တဲ့ခါကျတော့ကလေးငယ်တွေကိုသူ့ရဲ့အသက်အရွယ်နဲ့လိုက်ပေါ့နော်ဒီကလေးကပကန်းစည်းတက်ပြီဆိုလို့ရှိရင်ဒါသူ့ရဲ့အရွယ်လိုက်ဒါကိုပကန်းစည်းခိုင်းတာလို့ဥပမာအိယာတင်ခိုင်းတာလို့စသဖြင့်ပေါ့နော်အိမ်မှုကိစ္စလေးတွေကိုတစ်ပိုင်တစ်နိုင်ကိုင်ရတဲ့ပုံစံလေးတွေနဲ့သူတို့ကဒါကောင်းမွန်နေလိုက်ကြအောင်ဆွဲခေါ်တာလည်းရှိတယ်ဒါပေမဲ့တချို့အရာတွေကကျတော့မမနိုင်ငံရဲ့ပု
ဒီကနေ့ကျွန်တော်တို့ရဲ့ပြုစုပြောင်းထောင်ရေးမိဘတွေလည်းအများကြီးပါမှာပါပြီးတော့ပညာရေးကဏ္ဍမှာဆိုရင်တင်စားပေးနေတဲ့ဆရာဆရာမတွေလည်းအများကြီးရှိမှာပါဒါကြောင့်မိမိတို့ရဲ့တာသမီပဲဖြစ်ဖြစ်တပည့်ပဲဖြစ်ဖြစ်တူတူမှာပဲဖြစ်ဖြစ်ပေါ့နော်မိမိရဲ့ပုံဝင်ချက်မှာရှိတဲ့ကလေးငယ်တွေဒါနောက်နာခဲ့ရဲ့ရိုးစက်တဲ့တွေဆိုတော့သူတို့ရဲ့ပြုစုပြောင်းထောင်မှုက လမ်းကြောင်းမှန်ကိုရောက်ပါလေအင်ဂျင်နီယာအရေးကြီးတယ်လို့မြင်ပါတယ်ဆရာဒါကြောင့်ဒီပိုင်းနဲ့ပတ်သက်ပြီးတော့တရှိမီရဲ့မိဘပြည်သူများအတွက်ပေါ့နော်ဆရာအနေနဲ့အကြံပြုစကားလေးရှင်းနေပြောပြပါအောင်ရှင်ဟုတ်ကဲ့ပါရှင်ခုနကကျွန်တော်ဆွေးနွေးခဲ့လို့ပေါ့ကျွန်တော်ကကျွန်တော်ငယ်ငယ်တုန်းကလည်းတော့ပဲအမေကအရွယ်တစ်ခုရောက်တိုင်းမှာဒါကခုနကပုဂံစေးနိုင်တဲ့အရွယ်မှာကိုပုဂံကိုစေး
င်အိမ်မှာအဟိုအကူကြီးပေးဖို့ခေါ်ထားတဲ့သူတွေကလုပ်ပေးတယ်။သတော်များတော့ကိုယ်တိုင်ဆိုကျွန်တော်တို့10နှစ်လောက်နော်10နှစ်ဆုံးဆုံးလေးဖြစ်မှာ။ဒီလောက်ဆိုရင်ပစိုးဝတ်မယ်။ဒါပစိုးလျှော်မယ်။ဒါပေမဲ့တော်ရင်မှာတို့ဒါမလုပ်ရဘူး။အဲ့တော့အခါကျွန်တော်တို့လည်းငငယ်တော့နားမလဲကျွန်တော်ကတော့နော်ခုနလိုအမေကိုအပြစ်မြင်တာပေါ့နော်။အမေကအငါပဲခိုင်းတယ်ပေါ့။ဟုတ်တယ်။ဟိုကအဒီမျိုးကျွန်တော်ပြောဘူးလေ။ဒါပေမဲ့အဲ့လိုမျိုးခိုင်းခဲ့တဲ့အခါမှာကိုကဒီတန်ဖိုးရှိရဲဆိုတော့ဘာလို့လူဆိုတာကလူနဲ့ဒီကျွန်တော်တက်ရှိလောကမှာလူနဲ့တိရိစ္ဆာန်ရဲ့အဓိကကွဲပြားခြားနားချက်တန်ဖိုးတစ်ခုကအလုပ်ပဲအဲ့တော့တိရိစ္ဆာန်တွေမှာကြောက်တော့သူတို့ရဲ့အသက်ရှင်တယ်မို့ flow တစ်ခုမှာသူတို့သွားနေတယ်ဒါပေမဲ့သူတို့ကအလုပ်တစ်ခုရဲ့လို့ကြံစီလောက်ကန်တဲ့တဘာမှမရှိဘူးဒါအောင်နှစ်တွေဘလောက်ကြာကြာတိရိစ္ဆာန်တွေဘောကပြောင်းလဲခြင်းမရှိဘူးလူတွေကကြတော့အစစ်အစင်ကြောင့်တိုးတက်ပြောင်းလဲလာတယ်အခုဆို27ရာစုတော့ရောက်လာပြီနော်အဲ့တော့ဘာလို့လူတွေကကြံစီနိုင်နေလောက်ကန်နေနေဆွမ်းရည်ရှိတယ်အဲ့ကျန်စီလောက်ကန်နေဆိုဆွမ်းရည်ကငငယ်ကလေးကမထည့်ခဲ့ရင်ခုနလိုငငယ်လေးကရွှေပေါ်များတင်ကြုံထားခဲ့မယ်ဆိုရင်ကြီးမှပြန်လို့ဖို့တော်တော်ခက်တယ်။ဒါအောင်ကျွန်တော်ခုလူတွေကိုလေ့လာကြည့်တဲ့အခါမှာအထူးသဖြင့်ဒီလူငယ်ပိုင်းတွေမှာဟောနော်ဒီ Eastern နေနေသူတို့မျိုးကြောင့်ကြီးကြီးတဲ့အခါမှာဆွမ်းဆောင်ရည်ပိုင်းပေါ့နော်အာစာနေညာတွေ့ရတယ်။အဲ့တော့ခုကျွန်တော်ကတော့လူကိုအရွယ်တစ်ခုရောက်မှကြီးမှတွေ့တော့ဆွမ်းဆောင်ရည်လို့ပြောတာပေါ့။ဒါပေမဲ့သူကငငယ်ကလေးကဘဝရဲ့အခြေခံဆွမ်းဆောင်ရမယ်ခုနကပြောတဲ့အိမ်လင်းကိစ္စလေးပေါ့ဟုတ်နော်ခုနကလိုပကံစေးရာကိုအိယာကိုသိန်းလာအဝိရှော်တာအဲ့လောက်လောက်တော့မှသူတို့ကမလုပ်ခဲ့ဘူးအဲ့ခါမှာသူ့အရွယ်တစ်ခုမှာကလေးအရွယ်တုန်းကကလေးနဲ့ထိုက်တန်တဲ့အရာကိုသူမလုပ်ခဲ့တဲ့အခါမှာ
lumen pi lah kama le, lumen le pada ayah tu malu dia. Alu ni jono luji pi ada aci, kecuh luji lawa me hari malu dia ni aisi. Tahu kecuh jono mida tu le masuk le, tahu ni macam itu amiba alu, tahu ni macam ni no ami api pola esok, ame no alaba. Tu ba, ku jono lu ayuh dek ku yau lu, ini nampu le tu miba pi lah no, aje mah piaja ame, alah, ada ami bama. Tahu macam itu, teja, alah, tu ni dah dulu ni le. Tapi kalau tu yang ni dah dulu ni le, yang ni ni dia ni ke lah. Tu kuma ni ke lah, tu kalau buat orang le, alu ni ke le, luna buat mana le, alu ni ke le, luji buat mana le, alu ni le, ini yang biru le tu alu ni. Kalau miba kita ni, alu ni lah. Tahu jauh luar tahu macam itu macam ni ah, luar di kuku tahu tahu jenis service ni, cegah kita tu miba dah ni. Ni dia tahu nahlu, ini macam lu bebo dulu le, baru ku asyik ni. Jom yang awak tu jauh masuk, tapi leading kau dah le, hala, leh jah ye kah le, tiket dah beli je kau ni, mesti lah, no, ayah awak ready make je dah, jom orang awak suri, mami dia tau ye, oh, kalau mau ye dah lembih sibu, kau bung lembih sibu, no, di tau ye, oh, mak, betul ye teh, ye sekalian ye teh ada, tiba si leh ada, so dah ye, ayah aku kau mana, di allegiance ni, so jom orang aku kau nak mesti lo kau mana allegiance ni, so yo lah, mana suri, dah miba siapa, kalau dia nak apa je dah. Tolong ini di depan orang lain juga. Kau ye tadami, kau ye kembali ya. Cila lu, amin zizine suye. Mengenai ya tu lu thai tenye, tu lu lusang ini ayaru tawin biu lu le. Peri lu biu peri kamar le, lu biu kamar, kaum su nak kupiye. Kaum ni kamar le, cimun biu, sura kamar le, madu le kamar le, ni dana tu lu ko la kuat tinjau bi mesu. Di kiri ya istiang, mengenai ya kain wabi do, cila ya kamar le, amin bodo. Tahu pun pilih siapa ni mana? Okay, bahasa. Siapa di Eastern mana? Siapa Eastern jangan pilih kamera so ini. Ni yang ada Eastern mana? Di lantang mana yang boleh pilih tinggal muka lewat kubu ini. Cina ada kamera. Ni ada di Siapa Eastern mana? Masih ada kamera. Okay, ini tu kau tu siapa kau nak pilih telefon? Pilihan selalu ni ya, selalu lagi. Elok kamera tu ka di Siapa Eastern tu nak cari. Taro luaran mah siapa kau yang nak sampai tadi tu mah. ทุกอย่างเป็นไปเหมือนเดิมมากุ้งสีชีจ่าเลยไปใส่หายหมดเนาะอันนี้อยู่เปลี่ยนเลยฉันเนี่ยตัวเองตัวการจ่าเราไปรู้ปงเจเนี่ยตัวเดิมเลยว่าเสียเอาไปนี่แหละสีไปจังหวะลูกอ่ะแต่ฉันตัวเองคนเดียวสีได้ไหมเอาจังหวะเราปีนี้ใส่อาบิบอยอ็อกคิวเบชันนั่นก็เป็นพิลูกคอเลยเนาะอันลูกการใส่อากูโดนบ่อันลาปีเลยเนี่ยลูกอันลูกการใส่อากูโดนสุดท้ายรูปแบบตัวอันลูกใครนะโอเคเอาเราจะตัวเราในอายุเท่าไหร่อยู่ในผู้ยาวเนี่ย
ဒီဆိုင်ဘာဒီမှာကျွန်တော်အတ္တိတိဖြစ်နေတဲ့ဘီဟေးဗီယာတွေဆွဲလန်းပြီးတော့တနေ့တနေ့နေမမြင်မှမသိကျွန်တော်နိုင်ငံဒီမှာဆိုဂိမ်းဆိုင်တွေဝါတဲ့လူငယ်တွေအကြောင်းကိုတွေ့ရတယ်เนาะအဲ့တော့ကျွန်တော်ကဒီဖြစ်မှာကလူငယ်တွေကဒီထဲမှာဆိုအနေမြုပ်နေတာပေါ့เนาะနောက်တစ်ခုကကျတော့လေနောက်တစ်ခုကလူငယ်တွေဘာဝစိတ်ကစားမှုเนาะအချစ်ကိုကိုးကွယ်သူများပေါ့เนาะကျွန်တော်တို့ကလူတယောက်ရဲ
Jadi abu muka, alu lupa la lama. Abu muka dah ini, atau ya la, atau ya dah ini, ada ya la. Tahu jangan luar, lu dia abu muka pinjai, abu muka dia pinjai ni. Tapi utara ni so, tu ya tiada ni utara. At luar tiada dah ini, tu ya biru, tu ya dah lama. Tahu tu tu nego ati hang jauh, tu abu muka hang pinjai. Kalau abu muka ada gua jangan luar, yang si jinji, ati ati dia. Ati ati orang tua ini tu mah ati ati bolam. Ayat itu itu apa sih? Lawi itu surat yang pula. Dalam jual aku bising terapi. Nampak tak tu lawu tu ujian suami ni? Nale orang sembiara. Ya, no, tu dia lupa macam tambah surat bahal. No, kalau ni jual lawu, lawu yang awam je nak beli. No, lalu jaga lawu dia tu nasi kuih ni, nampak lawu macam ni. No, sahaja jom, ayat aku yau dia kat ini aku guna je mah. Mahal cahsong je naida. No, aku cahsong ni lebih oleh lisan lawu macam ni. Si leh tu asyik jasa yang buat mama. Kalau suruh orang luria, awam ini jenah tu nasi lah. Kalau saya kau yang awam ini jenah tu nasi, letu itu juga awam ini jenah tu. Kalau jangan lalu dia awam ini jenah tu nasi yang baru. Tuh mah istimewa betul. Pusat dia si leh, mana dia yang kangen dia ni. Dalam dini jangan kau buat mama awam ini dia bawa mian suci, dia buat mama tamen ini ni. Tapi cakap tu tamen tu tu main dia. Nampaknya dia jangan lalu dia go, kalau suci, muzi, canda lah tangan dia awam ini tu nasi baru. Tapi terlebih awam ini tu yang sering canggih lagi. Hello, you. Di bawah lah, aminah pun mian. Benengan mama tu jom cici, benengan mama tu cici.
ဘာတော့ဘာဘာကြောင့်လဲဆိုတော့ငယ်ငယ်တုန်းကကျွန်တော်လိုအပ်ချက်ရှိတယ်ဒါပေမဲ့လိုအပ်ချက်ရှိရတဲ့အပေါ်အောင်မြင်အဲ့လိုလည်းမဟုတ်လိုအပ်ချက်ရှိတော့လည်းသူကဘာမှမလုပ်ခဲ့ဘူးဆိုရင်သူ အဲ့လိုအော်ကူပေးရှင်းတော့တော်တော်ပြည့်ပဲဆိုတော့အဲ့လိုနည်းနဲ့ကျွန်တော်တို့ကလူကိုပြုပြင်ပြောင်းလဲပေးလို့ရပါတယ်ဟုတ်ပါဟုတ်ဟုတ်ကဲ့ပါဆရာကိုကိုကိုပေါ့နော်တန်မိုးထားမိုးအတွက်ပြောရင်းမှာဆိုရင်တချို့ကြတော့လူတယောက်နဲ့တယောက်ကသူ့ရဲ့မျိုးရိုးဗီဇအရာပေါ့နော်ပုံစံလေးကကိုပြောင်းမှုရှိရင်ဥပမာနည်းနည်းပြောမယ်ဆိုရင်စတပုတ်ကိုချက်တယ်ပေါ့နော်ဆရာစတပုတ်ချက်တဲ့အချိန်မ
are a bono. The low chain yajaro, Taluan, Pieta, the Jojaro, Nama di Lupiare, Naga, Domizago, Gogo, Bono, Yuji Muri, Jasena, the low chain in Urine, Joyari, the Resurrection Mabasi, the low Luri Dresaro, Sand and the Lumia, and Jusimalish. They come by the Madi Mego Ali, down to Hunan together. Kalini Bom, a Yiji, and Vivasia. Could you get that or see I can get up here? Viva and Baba, no? But Vivasia. จนเงินว่าสั่งตัวมีบ้านเสียปูบองคลีเนาะปัญญาอีกก้าวเลยทีนี้ตัวเรานามเลยนะคะที่คลีปัญญาอยู่ตัวเรากำลังลูกหามวยอะไรกันเนี่ยฮะตัวมาปานอะไรดีเงี้ยดีเงี้ยดูดีอ่ะไม่ตัวจังหวะกูขัดอะไรไปมาว่าเงี้ยเงี้ยดูรูปยองสานะเป็ดเด็ดแต่มีเราคุยกันจังหวะดีเดี๋ยวเช้าเนี่ยเช้ากับมีบ้านเลยอัตตาสิกาบาลเลยสุดแล้วตาตรงนี้ต่อจังหวะตัวก็คงอยู่ที่จ้าเจน ตัวดาบลูกตาบลูกเนาะส่วนยูจีเนี่ยมาพยายามพยายามเนี่ยแต่ไงจีเนี่ยมาพยายามพยายามเนาะแล้วยูจีรู้ว่าพี่เด็กข้ามามีบ้านยาเลยเนาะจีลามาพี่ด่านเอาเกี่ยซะที่คลีบัวมาสามาเวแม่เมียยาบุตรต้นเนี่ยทุกตัวเสียอะไรกันเลยเนาะที่รู้ว่ามีอาสุอันนั้นเลยเด็กข้ามาสามามาต่อที่คลีฮะพอพี่เป็นแล้วจะพูดอะไรกันซะ เนาะดีจริงใช่ที่พวกเราเนี่ยมันตัวดับบุญนี่ก้าวเปลี่ยนนี่แหละเนี่ยจะงานยินดีเลยนี่เนาะชิบบัวมาดูความยาวเลยโอเคที่สุดแล้วเนี่ยเราบอกว่าอย่างนี้ใช่ไหมครับที่เกิดอะไรสักอารมณ์ไอ้คลีเดียวอีสติ้งตับไปเลยครับโอเคแล้วจะรู้ว่าเรื่องนี้ลุงเงี้ยเดียวอยู่ในคู่มาอีสติ้งจ้าแล้วก็เด็กเกี่ยวกับเรื่องนี้เรามาทุกพิจารณาเนี่ยต้องวิจัยคู่เรื่องนี้ตัวก็มาอยู่ในตัวเองคนเดียวใช่ไหมมาอยู่ในอดีตแล้วจะคุณอะไรตีตัวเอ
ตัวอตุยมาเมตัวอตุยมาจริงจังผิดลายลงเยอะฮะตัวเนี่ยตาตะมีตะเบ้ปုံแตกออกมาแล้วเจ้าหลูอ่ะดีกิสสะอย่างมีบ่าเสียเอาน้าเลยพี่แล้วหลูอ่ะตุปาลมีชื่อได้ตุออมเมมาเจ้าตัวน้องเนี่ยเนี่ยมาบ่าวเลยสอคลีเตี่ยวกูปาลมีพอทุบตาดีคลีมาบลูปาลมีบ่าล่ะเลยอังกฤษเปียนแท้ละนี่บ่บลูแท้ละบ่าล่ะตะเลยไอ้แท้ละบ่มาแล้วตัวโลกอ่ะยังเป็นไปอ่ะเจ้าดีมาก็บ่าแท้ละปาลปาลใส่เหมือนซาใส่เหมือนซาดาติชาเตีย อังกฤษอ่ะกูเซ่ญาติมาซะกูเซ่สละเลยจนรู้ว่าเซ่เหมือนซาเนาะโอเคครับเสียเสียคนน่ะก็ပြောလိုက်တဲ့ဥပမာတွေမှာဆိုလဲအရန်ကောင်းပါတယ်ကလေးငယ်တွေကိုဒီခုံချင်နေပေါ့เนาะဒါတော့မိဘတိုင်းကဒါပညာအမွေကိုပေးချင်တဲ့ဒါစေတနာပေါ့เนาะဒီစေတနာလဲအရန်ကောင်းပါတစ်ခါတည်းကျတော့ဒီကလေးတယောက်ကပညာကြီးမှာထူးချွန်နေသူဖြစ်နိုင်ပြီမဲ့သူရဲ့နောက်တစ်ယောက်ကကျတော့ဒါပညာကြီးမှာထူးချွန်နေ ตัวพี่จะมาเป็นไหมตัวเยี่ยปารมีก็อาซามาปาเจเนปารามีกีตามาปาเจเนปารามีอาจารย์ตัวบ่เนาะดิโลမျိုးปารมีရှိมาบ่เสียอะกะจ้ะတော့ดิโลမျိုးအချိန်နေနေကြုံနေတဲ့ခါကြတော့ရှင်မိဘတွေကအလုံးမျိုးပေါ့ဘေးကနေပြီးတော့ပို့ပေါ့เนาะတွန်းအားတွေအရင်ပေးတဲ့ခါကြတော့ဒီကလေးရဲ့စိတ်တန်ရပေါ့เนาะစိတ်ရဲ့သူတလောက်သူ့ကိုယ်သူတန်လို့မထားတတ်တော့ငါတကယ်တန်လို့မရှိတဲ့လူဆိုတော့ဒီအတွေးတွေတွေးပြီးတော့သူ့ကို
ဒီမှာဆရာကုဆလို့ရှင်တော့ဒါမိမိကိုယ်ကိုတမူထားဖို့ဆိုရဲဒါအောင်မြင်ချက်မှာဆိုရင်အရေးကြီးတဲ့အခန်းကဏ္ဍအကြောင်းအရာတွေကိုဆရာအနေနဲ့ဒါပြပြဆုံးဆုံးအဝင်ပြီးတော့ဆွေးနွေးပေးကြရတွေ့ရပါတယ်ကျေးဇူးများရဲ့တင်ပါတယ်ဆရာကျေးဇူးပါဟုတ်ကဲ့အခုဆလို့ရှင်တော့ဘီစမတ်ဘီဆက်ဆက်အစီအစဉ်ကိုပေါ့နော်ဒီခန်းလေးကိုလာရောက်ပြီးတော့ကိုယ်တိုင်ကိုယ်ကြလာရောက်ပ
Kalau kita nak di sukses bawa siapa jawab pun masih esteem ko usaha ini jawab ada. Eh, jangan kita nak di jangan lo dunia ni bawa, jangan lo jangan orang ni muka jauh sura kain kira, jangan ini dia lo jawab ada. Aku nak bawa mau kira ngalam cipta api ko. Ha, ini lo di ini mama di orang ni muka lencang jawab tu, ini kira jangan ini dia lo le di penyiasin semua ni mama tuju bawa. Kalau di safe esteem ni kira mama. Belum lalu tu abis tu orang mula ni jangan tu ada kamera cecah mula ni lalu jadi surat itu di jangan pasal di surat saya. Kalau di ni pun ada jangan kita kau mala. Kalau EQ suraga emotional tu intelligence ko piandai nama no. Aku jangan biar na self esteem sura. Di kau ni nak ulang ha si bangsa ya kau ni awam sih ya jangan dia ni je. Kalau jangan luka self esteem ni ni tu ha. ยิ่งวิ่งไปยังจังลูกก็กู้กู้ตั้งบูทานอันนี้เนี่ยพี่เด็กกู้กู้ตั้งบูทานได้เลยลูกแต่ตุ้งยาวไปตั้งบูทานได้แต่ใครจะรู้ว่าคุณลีแต่ช้าลูกตั้งบูมาทานได้ลูกยาวสุดอ่ะเด็กเกี่ยวเองมาทานบ่อะไรลูกเดียวกว่าตัวจริงตัวสิ่งนี้อะไรเสียสั่งตัวสูรเนาะไม่รู้ว่าตั้งบูมาทานบ่เนาะบูลูลูมาเทมูบ่จังลูกอายุเดียวแต่ดีดีว่าเราพี่ไอ้ลูกลูอะไรเด็กเกี่ยวตัวแต่ช้าลูกเลยมั้งตัวกูตัวอะไรลูกพี่ เอาแต่ช้าลู่ตัวอันนี้มาท้าแต่ละมาลีแต่ละตัวตู้กูตัวมาลีแต่ละเรื่องมั่วเท้าจะรู้ว่ายี่ปุ่ยอะไรอย่างนี้เนาะอีสเตนนิ่งลงชีนจะรู้ว่าอีกอยู่เลยนิ่งนานอยู่ตัวเดียวบ้างอีสเตนนี่อีกอยู่เลยนิ่งนานอยู่ตัวเดียวบ้างที่สุดเดียวบ้างเนาะแต่เดี๋ยวถ้าลูกว่าเนาะคลีเดียวว่ามาบ่คลีเดียวกูนิ่งเองเลยอะคุณอาเสียเดียวถ้าลูกว่าช่วยบอกมีอะไรท้าท้าเลยคลีเดียวกูนั่นอยู่พี่ตัวเลยคลีอะคู่ แต่สัตว์นี่ปลุกมากูดูเช่นนี้ปงเนี่ยกูเป็นลมยาร้อนเลยปงเนี่ยอยู่ในทางนี้มาเจนตุนี้อ่ะเพราะเนาะอันส่วนนี้มีบ้านเรือนี่ในที่เลี้ยงกูเสบียรอบลูเล็กน่ะอาการอ่ะตัวใหญ่ใส่จะไปอ๋อเนี่ยไปอ๋อมีบ้านเรือนี่จ้าจ้าอ่ะปลุกนี่เนี่ยเป็นวิโรลูกสาวยามในสุราเชียนนี่เนี่ยเจนดีสุดว่าเลยสิที่เดียวมา เราหนึ่งมาดีมีคนเลี้ยงเลยแต่มีบ้านเราไม่อาณาเย็นใส่เนี่ยอาณาตัวเราไม่เทมาเลยจังหวะเบี้ยวเบี้ยวมีบ้านเราเช็ดเอาเนาะเช็ดเอาข้ามาจังหวะอารมณ์ไล่เช่นเนี่ยบ้ามาไม่ขายจริงบ่จังหวะขายเนี่ยส่วนสักกันว่ามาเก่าบ่มันเนาะขายหน้ามาคือเราตาวินปีละแต่จังหวะตาวินปีละเนี่ยขายหน้าอยู่ยอนี่เนี่ยเช่นมากูตาจะมีกูเช็ดดอกไปขายเยอะไปเลยเนาะมาบ้านเราไม่ขายเยอะดอกมันเนี่ยกูจะนั่งรู้ว่าขายใครนี่ละโมกู ตาวินปีกันนะแต่เจ้ามีมือจังตาวินมาปีพี่เขยบุบตัวอยู่อะไรแล้วกูว่าใส่จอดได้ยาวลาบีไอ้ที่มาจอดได้หูได้ดีท่ามาดีสักต้องเสร็จเลยน้องดีสักเช่นเนี่ยเราที่ฮะเพราะว่ามาใส่ไว้ใส่ยามาตัวโตโตเลี้ยงกูแต่พี่เอาเนี่ยมือมีอะไรเช่นไอ้ที่เช่นมือมาจอดเราจะน้องลูกาตัวลูกกูสวยนุ่ยบุตัวลูกกูเปลี่ยนเลยบีโร่น้องหลังจากเป้บุกาวิปัสสนาเองที่ลูกอยู่ไอ้ตัวเต้นโตระก้าเสียเนี่ย ตู้เย่บางทีอ่ะปวดเต้นตัวนะมีอะไรอีกอยู่ไหมจังเลยที่อยู่แค่ด้านหน้าเนี่ยอะไรที่เสียใจได้อยู่ไหมมีอะไรพี่มีบ้าปมอ่ะยุ่งจีอาโก้หัวยอดละแต่เนี่ยพี่เอาเงี้ยพี่เอ็ดดี้เชียร์ตอนนี้มีบ้าจะมาปฏิปักษ์ปูรูมีอะไรเช่นแต่ไม่รู้เช่นยุ่งมาจ้าเราตู้เย่เนาะรวยหรือยากบ่รวยแล้วสุขภาพเลยรวยละป่าละบ่แล้วเราคู่นี้เนี่ยชิ้นเปลี่ยนวัวเราขับไป ตอนไอ้เช่นมาเราจะรู้ว่าเต้นตัวเลยเนาะตัวเสียรีเนาะตัวเย่ก้าวมือเนี่ยป้องเต็มปะอันนั้นเลยจู่ๆจะรู้ว่ามีบ้ากับซีเซนเป้มาเป็นเซนเป้มามีบ้ากับได้ยัยผิวเปลี่ยนบัวรอจะรู้ว่าเนเน่เราแค่เนี่ยนี่แหละไม่ใช่เราหมอแกมีบ้าได้ยัยผิวเปลี่ยนจริงๆส่วนเนาะมีบ้าอย่างอุจจงที่คลีเอเนาะที่พูนจูเอป้องเซนเสียดว่าวาเลยน่าเลยบีโร่จะรู้ว่าผิวเปลี่ยนเอาไอ้คำมาดีอยู่เลยอะดีกว่าจะบ่าวใจแต่เลย เนาะอาจารย์ใช้ภาษาอย่างมาสื่อสารเชิงลึกก่อนดูเดียวกูสิยงเจนอะไรไอ้ลูกเนี่ยยังผู้บังบ่าเลยจะใช้ภาษาอย่างมาอะไรเปล่าพอดูเดียวกูมาผู้บังมันเนี่ยสิยงรู้ไหมอ่ะเนาะมีมามาเรื่องมาปกุเขมาแต่ยามเนี่ยสุราชีอ่ะแล้วตาตุ้มีอ่ะมีบ้าเย่สกาวกูน่าท้องกูมีบ้าวตัวพี่แอมพี่ก็เขมมาอย่างตาสุยมีบ้ากันแต่ไหนก็ตัวรู้เลยอะไรใช่ไหมตาอาจารย์ว่าพี่เต็มพี่เอาเรื่องปงสังกูโชคชะไปแล้ว ตัวเราพอมาเปลี่ยนวิวไล่ย้อนไปมาโคโลเจเนปงสังพี่บีจินสวยอยู่ละแต่เราจังหวะที่เราเนาะเราลงชมพี่ยังเราในเนปงสังต้องกูมาแต่มาเก้าตัวเราจังหวะเสียตุเรียกาตุเดียวเก้ามือเนี่ยตั้งยังจีนบางที่
ဒီကတော့မိဘကိုယ်တိုင်းပြန်လဲပူပေါင်းပြီးတော့လှုပ်ဆောင်ခြင်းပေါ့ဒါပေမဲ့အဲ့တကူကတော်တော်များများမိဘတို့အရန်ခက်တယ်ဘာလို့လဲဆိုတော့အရန်ကိုစိတ်ရှည်ဖို့လိုတာဖြစ်တဲ့အခါမှာနောက်ရှေ့မှာကျွန်တော်ကာလတကူဒီဥပမာ73ဆိုရင်လည်းရှေ့မှာကျွန်တော်ဒီကာလတကူဒီကကိုယ်ပုံစံတကူနဲ့သူ့ဆက်ဆံထားပြီးသားဆိုအဲ့လိုပြောင်းမှုကိုယ်တိုင်အရန်ခက်တယ်ကိုယ်ကပြောင်းဖို့ခက်ရုံမကခလေးဘက
pian pi lo lou la ba tu lo ska le tan lia yi phit la de daung jaw lo phit nai yin no sia kaung mon na paung tin ni ne pian le pi lo jaw lo ka pi pian pho no tai tong chin ma de jesus de ma de okay ba jaw ro ye attitude channel ga ni pi lo yai group tin set pi ke de be small be success so re season go jishu a pi ke cha de ni ni ye ga mi ba pi tu nya ne de kwa ro ye di ni season go ko rai ko cha la yak pi lo na sin ke cha de pi lo စိတ်ဝင်စားစွာနဲ့နားဆင်ရတဲ့လို့မိခုနေကိုလေးအတူတကွပါဝင်ပြီးတော့မိမြန်ပြီးခဲ့ကြတဲ့တပ်ကိုလေးကျေးဇူးများရွတ်တင်ပါတယ်ရှင်ကျော်ရတဲ့ဒီနေ့ဘီစမောဘီဆက်ဆက်ဆိုတဲ့အစစ်အမှန်ဆိုရင်တော့စစ်မှန်နဲ့အောင်မြင်ခြင်းရဖို့အတွက်အရေးကြီးတဲ့ကဏ္ဍမှာပါဝင်နေအောင်မြင်အောင်ရှောက်လန်းနေတဲ့သူတယောက်မှာမိမိကိုယ်ကိုတန်ဖိုးထားဖို့အတွက်ဆက်အစ်စတင်နဲ့ပတ်သက်တဲ့အကြောင်းအ
Gloria not to be small, be sick, sorry, system has a way. Draw on your jet, some man, Jabo drop, below top bank, gowny go, celebrate, so you don't miss Rabo, you have the Miani, Jishu Api Tarange, Gloria, Denise is in go, Jishu Api Tare Togole, Jizumia Yetamare, Viva Pitumia, Alone, Boama, Omienzin, some man, we go, Jashi, by Simon Mazilo, so we'll go down like by shame.